आवाज़ से भी ला बा ये क्या बा बा ये क्या ले तो वह ए नहीं भी ला टाउन से भी ला ये क्या तो हो ला तो सकान लोग तो खुलो नॉन डिंग कह रही है सकान ये तो खुलो नॉन मार कभी लोग कहीं लोग नहीं आवो मारो मार ऊपर दी मत चुनी यारी जब न्याई लेने अभी जो नॉन मार डिंग कह गया रे ठीक है ना तो ना ले पूरा कह रहा बापी में ठीक है लू दे शिमो ये जी रे लू दे शिना तो ले से गुबी लू ला चरोरो मध्य में ने ऐलो खोरा तको वे ऐलो चनो चेंबो ठा जो जो मा आउटन चालो ने अरो अरे पसंगो जुठा रे टेलीनो कंपनी का टावन शुरू कमियारो ने टावन जुआ टावन कमा पीछे मा पीछे लुरो टाव मा मा ये ऐ बेरे को लो कमियारो खोरा यार पियान से बा पी ब्योले में टेलीनो कंपनी का लुरिया ब्योजा ले में टाम कंपनी ब्योजा ले में हाँ चरोरो आ कमियारो आ हो पॉइंट वाओ डेटा वाओ जुठा लो डेटा प्लान कमियारो आ वे ठा ऐलो भे हाओ नहीं ठा मिलो चरोरो ला ले उमे हाई आलोम मिंग खेमिया चलो बिग बॉस रिएक्शन चैनल नहीं चूज लाइव खेम कुछ ना ची आम बोमा भीड़ फिर पाए ना एर चौम तु ये फोन ने आने वो फोन हुई कोई कोचे खाने पर भीड़ बनो तो टोली तेन ही भीड़ फाइव बनो एर तू ठी मा ना बनो टाउ तो कोई कोचे को टोली मखाची मखा फिर ना बनो अरे भीड़ फाइन ली ना मा दी पा गुरु तु ये फो टोमिया यो सारे फिर गोमी से टोली पा गुने फिर पाए ना एर चौम चौमे दी पा गुरु ये ची हुए गाने चलो ची हम शिपाई ना हो गए चलो चौबीस में नहीं साबित चला ना टाइम ये मत दिए जी माँ ऐलो जीरो भी हम भी लोग बोल लोग बोल क्या जीरो भी हम लोग कहाँ लूलू नाम ले रहा है ना जाओ चले वो कोमी ये ते गु यंग गु वापिस लों डाल चलो तकोज़ा क्या ला न्यालों डाल ना पोलों डाल फिर अच्छा अटैम लो खोरा टेली कौन कौन लो टेली नो बो देखना टेली नो बो कू टेली अटैम मो अटैम ना पावा भी ले सो रो चनो लोंगे ले चली रे सांची ना पी के रे जोला रे सांची ना कू डिला रे चनो कोराइम से खाने यारा चनो वो लुरिया लावी टचुरिया लाटाई रे कुछ जो मेरे अटैम ना रो तो रे लोग साने ही भी आ रे बोलो लोग साले सो रो चनो रो ये पसंद नहीं हो रहे दिखाऊं नहीं आ चनो रो ने पावा मलुक बने पसंद था ही क्या नहीं है आम लोग ठंडी आने दो हाँ चुनाव सारो हो बाम लाबो तबे चुनाव दूरी आ ढांबी वाला ठाउ ने सच्चा लोग आर जिंग कहाँ आ बुरे ऐ लोग एमपीडीएल लोग डा एमपीडीएल लोग आ फेस वाटर भी क्लोटो भी आवे क्लोटो लोग एमपीडीएल लोग फोक्स भी लोग ठाउ में ठावी भी यहाँ पे भेजा थे वाले लोग भी ऐ लोग वाले क्लोटो के सौ के भी अगूले ऐ फिर से मिल रहा गू डा पियान लाते रहे टीपी दूरी जाम फिर रहा टेलीनो का अटैम्प भी टेलीनो से अटैम्प से ले टेलीनो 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 ये कहीं टेलीनो ऐ वो यार अगू भालू ले सो चुनाव डेटा रहे पल ไทม์แชร์เนี่ยจนเราได้คู่พับยามเนาะสารเราจนเราตีเราไม่ตีอยู่จนเราตีเราไม่ตีอยู่เนาะปีเกเรจวนละ24เอกเรียจนเราสิอยู่ไม่ตีหมดอ่ะอาจารย์ตัวเนี่ยสาสุบารีดาณท่องแม่กูเนี่ยกูอ่ะกูจะกูจะเนี่ยออมีตอตะนั้นโดไล่ไปพี่จนเราไม่พามไม่รู้อ่ะดิพี่แล้วพี่อ่ะเราเบเนดิ 3 ไหนมาเลยบ่ครับพี่แล้วพี่เลเจนด์เซฟบ่บลาบลาบาเนี่ยพี่แล้วพี่ตะนั้นกုံซงตั้วยินโตมเลเจนด์เนี่ยแม็ปเอากูยนต์ให้ตั้วยินเนี่ยอโลเลี่ยวตะนั้นดูตอมาဖြစ်ไปเลยอ๋อเย็ดตันยันด้วยเนี่ยเนาะกูคยีพ่นหัวๆยะตะนากั่วปอนเนาะไอ้ไอ้อ่ะขอสุบาซะ จนเราบ่มาตีอยู่ปลั้งจนเราประสานผิดไปโอเคเนาะกูอ่ะกูจะกูจะอัพเช็คกันนะตลอดเต็นนี่เลยเนาะเนาะกูสุปีดูเนี่ยเนาะกูเนี่ยบันเนี่ยปะสนามากว่าโตลงไม่เอาติ้งเสียจียาจีท่องจีเนาะจนเราตะคามาตู้ไอ้หาบาเลยปลั้งแล้วจนเราตีกูไม่ตีอ่ะปลั้งหลาผิดไปพี่แล้วอะเราจนเราจีเนาะงาตะเจิงล่ะไม่จีอ่ะนอกเนเน่จ่ารอแทบพี่เราลุกอย่างอ๋อ26วันนี้จะตะคาลาอย่างอ๋อแล้วจันตะดันกูเนี่ยเอากูจอกเจ้าตัวมาพี่เด้ มันมันกุมมาว่าได้ตะดันตู้บ่ลงรอบบ่เผ่ผิดท่าว่าได้ตะดันโจจิบ่เผ่ๆไปว่าลุจินงาบ่าไปเผ่มาบ่ามันเนี่ยจนบ่ดีกูก็แล้วไม่ลุกเคยไปเผ่ดาวช่อไอ้หลัวนี่ลาปู่ดาปู่ดาปู่ดาสรอกกูดีเนี่ยกูน่ะเลยที่มาถ่าวนน่ะตะซองถ่าวนน่ะกูย้อนในตวนลาจิสุบารีดาดีดาณท่องเล่จั่นอ่ะเด้มันน่ะมาตะดันกุมเว้ยจนว่าดีดาแล้วพ่อมาถ่าวไวไฟเนี่ยต้องนี่เอ้าล่ะกูจิอ๋อมีตะดันตู้ลงรอบไปท่าว่าได้ตะดันโจจิบ
ါဟိုခိုင်ခိုးနေတာအတမ်ကအခုအဲ့အတမ်ခိုးတဲ့အကြောင်းကျွန်တော်ပြီးတချို့တွေမိတ်စိတ်ဆက်ဆွဲပြောတယ်အစောဆက်ဆွဲပြောတော့ကျွန်တော်နားထောင်ကြည့်နေတယ်ဘာလဲပေါ့အခုကျွန်တော်ဒီမှာကိုယ်တိုင်ခိုးခံနေရတာကြည်နေတလားပြည့်တော့မယ်ခိုးခံနေရတာတလားပြည့်တော့မယ်ဆိုတော့ဩအဲ့တော့ဆိုတော့ဒါပြောဖို့လုံလောက်ပြီလို့ကျွန်တော်ပြောတယ်အခုအတမ်ကတာဝန်ရှိသူတွေခင်ဗျားတို့ဘာလုပ်နေကြသခိုးတွေလားခင်ဗျားတို့ကတော့သခိုးတွေလားကျွန်တော်တို့ရဲ့ပိုင်ဆိုင်ထားတဲ့ပတ်စံကိုခင်ဗျားတို့ဖုန်းပေးထားတဲ့ပတ်စံကိုကျွန်တော်တို့ကမတိပဲနဲ့ခင်ဗျားတို့ယူရင်တစ်ချက်ယူတာသခိုးပဲတစ်ချက်ပဲယူသခိုးပဲဟုတ်တယ်သခိုးချင်သခိုးချင်နဲ့တော့ကုမ္ပဏီမထောက်ပါနဲ့ဗျာခင်ဗျားတို့အဲ့ဒါရောက်အောက်တန်းသိကြလုံးတယ်အတားပိုင်ရှင်တွေဘယ်လိုလဲကျွန်တော်မသိဘူး
ဘသူဖြစ်ဖြစ်ခွေးမဆိုင်ဘူးဘဲကောင်းပိုင်ပိုင်ခွေးမဆိုင်ဘူးခဏကျုပ်ပဆန်ခိုးသဟိုးပဲတဲ့ဆိုတာအခိုးပဲဟမ်ကျုပ်ပဆန်ခိုးဆိုကျုပ်ပဆန်ကြီးမဟုတ်ဘူးနော်ခဏကျွန်တော်ပြည်သူလူထုရဲ့တယ်လီနော့ရဲ့ပဆန်တွေကိုခိုးနေလူတွေအများကြီးပဲတယ်လီနော့တယ်လီနော့ပေါ့ဗျာခွန်ခိုးနေတဲ့ခွန်နေတဲ့ခွန်ခိုးအုပ်စုတွေပေါ့အဲ့တယ်လီနော့ပဆန်တွေကိုခိုးရလို့သဟိုးပဲအဲ့ဒါအခုအဲ့ဒါမျိုးလူတယောက်စီကပဆန်တစ်ထောင်ခိုးရင်တရက်ကိုလူတယောက်စီကပဆန်တလောက်လူတယောက်စီကပဆန်တစ်ထောင်ပဲခိုးလူတန်းသုံးနေတာသူတို့တယ်လီနော့တယ်လီနော့ထားပါလားအတန်ပေါ့အတန်သုံးတယ်လူက10000ကျော်ရှိတယ်လို့ပြောတယ်သူလူတယောက်စီကပတ်စံ1000ခိုးရင်လူ10000စီကပို့ဘယ်လောက်တွက်ကြည့်လူတန်းစီကခိုးရင်တော့တန်း1000တလောက်ပလိန်ထိုင်ခိုးနေတာပြည်သူလူပတ်စံတရင်ထိုင်ခိုးနေတာအဲ့လောက်တော့ငတ်နေလို့လားလို့ကျွန်တော်မေးချင်တယ်တလောက်ငတ်ပြတ်နေကြပြီလားလို့ကျွန်တော်တို့မသိဘဲနဲ့အဲ့လိုခိုးတာတခိုးပဲလို့ကျွန်တော်အကျဉ်းဆိုဒါရုပ်မှာအောက်တန်းကြလို့နေအဲ့တော့အဲ့ဒီပတ်စံကိုယူထားတဲ့တယ်လီနော့ကုမ္ပဏီရဲ့တာဝန်ရှိသူတွေခင်ဗျားတို့အနေနဲ့တာဝန်ယူပါတာဝန်ခံပါဖြေရှင်းပါပြည်သူလူတို့တောင်းပါပါအေးအဲ့ဘေးတွေကိုခင်ဗျားတို့ခိုးရရပြန်စစ်ပါပြီးရင်ပြောလိမ့်မယ်တယ်လီနော့ကုမ္ပဏီကလူတွေပြောကြလိမ့်မယ်အတမ်ကုမ္ပဏီကလူပြောကြလိမ့်မယ်ဟာကျွန်တော်တို့ခင်ဗျားတို့ကဟို point ဟို data ဟိုယူထားလို့ data plan ကိုခင်ဗျားတို့ကဝယ်ထားရလို့ဘယ်ဟာကိုနှိပ်ထားမိလို့ကျွန်တော်တို့လာလိမ့်ဦးမယ်ကျွန်တော်ပုံမှန်လည်းပြောမယ်တို့ရဲ့တယ်လီနော့ရဲ့ဟို application ကိုတလနေလို့တစ်ခေါက်တော့ကျွန်တော်ဖွင့်ဖို့ချိန်မရဘူးအဲ့တော့ပလိန်ကျွန်တော်ရှာပါပြီဆိုတော့ဒိတ်ပဲမရှိဘူးကွာဒါတကိုးပဲအဲ့တော့တယ်လီနော့ကုမ္ပဏီကလူတွေခိုးနေတာဟုတ်ပို့ဆောင်ဆက်သွယ်ရေးဝန်ကြီးဌာနကဘာလုပ်မှာလဲခရီးတော်ကဘာလုပ်ပေးကြမှာဘာတော်မှမယူဘူးဟာကိုးပြီနော်စာတူတူကဝေးရဘာလုပ်ပေးမှာလဲဘာလုပ်ပေးနိုင်လဲကိုတကိုးခိုးနေပြီပြောင်းခိုးတာခုကျွန်တော်ကခုနတည်းပြောလို့စဉ်းစားခုမှကြီးပို့ဆိုးတယ်ခုလွန်ခဲ့တဲ့7နာရီ10မိနစ်ကမှလာပို့လာတာကွာတော်တော်ရေးရတဲ့လူတွေတိုက်တိုက်ဆန်ဆိုင်ပဲနော်ကျွန်တော်ပြောနေနေပြောင်းလာခိုးရတာခင်ဗျာစဉ်းစားကြည့်အဲ့တော့ကျွန်တော်လိုပဲခိုးခံရတဲ့လူကမြန်မာနိုင်ငံမှာတန်းတဲ့ချီရှိနေမလားတန်းနေကြီးကြီးတယ်ဆိုတော့အသေးကြတယ်အဲ့ဒါလူတန်းပေါင်းများစွာစီကနေပတ်စံကိုထိုင်ပြီးတော့တယ်လီနော့တုံးပုံအတန်ကုမ္ပဏီကခိုးတာအဲ့တော့အတန်ပွင့်ပိုင်ရှင်ကုမ္ပဏီဝယ်ထားတဲ့ပိုင်ရှင်တွေကလုံးအခုလက်ရှိလက်ပြောင်းဝယ်ထားတဲ့ပိုင်ရှင်ကလုံးကပခိုးတွေပဲလားပခိုးတွေပဲလားရှင်းရှင်းလေးအဲ့တော့မခိုးဆိုရင်ပြန်ရှင်းမခိုးဆိုပြန်ရှင်းမရှင်းရင်ခိုးလို့ဒါပဲရှိတယ်မရှင်းရင်တခိုးပဲရှင်းရင်တော့ကျွန်တော်နားထောင်အောင်ပါရှင်းရင်နားထောင်ကြည့်အောင်ပါအတန်တခိုးကိုနားထောင်အောင်ပါကျွန်တော်ရှင်းရင်တော့ကျွန်တော်နားထောင်ကိုကျွန်တော်မင်းခင်ဗျားဖုန်းကဓာတ်ရေးသုံးထားပြီလို့ဟုတ်ပြီကျွန်တော်ဘယ်တော့မှနှိပ်မိတယ်ပြောပြကျွန်တော်ထောက်ထားပြဘာလို့နှိပ်မိတာလဲပြအဲ့လိုကျွန်တော်ပြည်သူတွေကျွန်တော်ပြည်သူတွေအကုန်လုံးကိုးရတဲ့ပတ်သက်နေဘာလို့နှိပ်မိတာလဲပြောကျွန်တော်မှတ်နှိပ်မိတာဘာရှိလဲပြဒါတွေကပေါ်ပြရမယ်လေကျွန်တော်တို့ဘာမှမသိဘဲနဲ့ plain message ပို့တာခင်ဗျ message တနေ့တနေ့ကိုပို့တာဗျာခင်ဗျားတို့သိတဲ့အတိုင်းပဲ telecom ကုမ္ပဏီကကျွန်တော်တို့စီကို message တွေပို့တာမှခင်ဗျားကလည်းဟိုရှင်းပြရင်ဟိုကို့အိမ်ကမိန်းမထဲတောင်တို့ကပို့ပြီးတော့ဂရုစိုက်နေပို့တာမှတောက်ချောက်ပို့တာ message ဒါပေမဲ့တိုင်းပြည်ဖွံ့ဖြိုးတိုးတက်ရေးတည်ငြိမ်အေးချမ်းရေးအတွက်ဘာတစ်ချက်မှကူညီမှုမရှိဘူးအဲ့ကောင်တိုင်းပြည်တည်ငြိမ်ရေးအတွက်အဲ့ဒီကောင်တွေမက်ဆေ့ပို့ပြီးတော့တရားဥပဒေစိုးမိုးရေးအောက်ကိုဝင်ကြပါတည်ငြိမ်ရေးဆိုတဲ့မက်ဆေ့ပို့ပါလားဆိုတော့မပို့ဘူးပညာရေးနဲ့ပတ်သက်လို့ကူညီကြပါဆိုတော့မက်ဆေ့မပို့ဘူးမိုးလေဝသတော့နည်းနည်းပို့ပြီးတယ်ခင်ဗျာတိုင်းပြည်တည်ငြိမ်အေးချမ်းရေးကြတော့ဒါတစ်ချက်ကလေးတော့မက်ဆေ့မပို့ဘူးဖုန်းလိုင်းအားလုံးတိုင်းကွက်ရှင်ဖုန်းတွေအားလုံးဗျာသတင်းမှန်ပြန်ကြားရေးတော့ဝိုင်းကူပါလားအဲ့ဒီတယ်လီဖုန်းတွေတရားမှမကူဘူးအခုကျွန်တော်ပြောတယ်လီဖုန်းကုမ္ပဏီတွေကူလို့ရတာရှိကျွန်တော်ရိုးရိုးလေးပြောတာဘယ်မျိုးမှာတိုက်ပွဲဖြစ်လို့ပြည်သူတွေဘလို့သေးဘာပဲသေးဘာဘလို့ဖြစ်ပြီးဆိုအဲ့ဖြစ်နေတာဖြစ်တယ်ဆိုရင်အဲ့ဒါကိုအစိုးရဖွဲ့နဲ့စိုးရဖွဲ့ကမက်ဆေ့ချ်နဲ့ပေါင်းပြီးတော့အဲ့ဒီမျိုးမှာတကယ်ဖြစ်ခဲ့တာဒါပါဒါမဟုတ်ပါဘူးပြည်သူလူထုနဲ့စိုးရင်တော့ကမဖြစ်ပါနဲ့အေးစစ်နေပါဆိုပြီးတော့မက်ဆေ့ပို့ပါလားဒါမျိုးမက်ဆေ့ပို့ပါလား urgent တင်းကြီးအေးချမ်းရေးအတွက်တိုင်းပြည်တလို့ပို့တော်နေပြီပို့လို့ရနေချိန်မှာတင်းကြီးအေးချမ်းရေးအတွက်အဲ့ဒီ telecom company ကူညီပါလားကူညီမက်ဆေ့ပို့ပါလားလေးခုရှိလေးခုလုံးပို့ပါလားကဲဒါကတော့ကျွန်တော်မျိုးတော်တော်ပေါက်ကွဲနေတဲ့ video file ဖြစ်ပါရဲ့เนาะအဲ့ကို99ချက်အဖြတ်ခံရတယ်ပေါ့เนาะအဲ့တော့ဒီဖုန်းပေ1000ဖြစ်တယ်ဆိုတာလေသူပြောရလဲမှန်ပါရဲ့เนาะတယောက်ကို1000လူတန်းဆိုရင်တန်း1000ပေါ့1 billion ရှိပါရဲ့เนาะအဲ့တော့ဒီလိုမျိုးဒီဆက်သွယ်ရေးတယ်လီကုန်းနေနဲ့ပတ်သက်တဲ့ company မျိုးမချမ်းသာဘူးသူတွေချမ်းသာမယ်เนาะကျွန်တော်တို့ဟိုဒီ US မှာရှိတဲ့ Smile တောင်ပါเนาะဒီလိုမျိုးဒီဖုန်းလိုင်းနဲ့ပတ်သက်တဲ့ဟာမျိုးစီးပွားရေးတွေလုပ်နေတယ်ပြောတယ်ပေါ့เนาะအဲ့ကြောင့်ဘယ်လောက်ထိချမ်းသာလဲအားလုံးမြင်နေရမှာเนาะဟုတ်ပြီကျွန်တော်ဒီပောက်ကူရရဲ့ဒီခြေခန်းလေးလေးချက်တော့ကြည့်လာအောင်နော်မတည်ဘူးဆိုတင်မမတည်ပြတာအဘဖြည်းဖြည်းပြောပါဗျာအဘဆေးပြလာအဘရေခဲပါဘာရေခဲလဲဟိုကအေးနေပြီလားတောင်းနေပြီလားရေခဲဆိုတော့ဟုတ်လားနော်ဦးစင်ပြောတာဒါနေရာတော့ဦးစင်ပြောတာစစ်ကူလည်းမရောက်နိုင်တဲ့အတွက်ကြောင့်အင်ပတ်လေရဒါကြာရှုံးတယ်လို့ပြောလို့ရမယ်ပြည်နော်ဒါရှုံးသွားတယ်လို့ဒါပြောလို့ရတယ်ဦးစင်တို့တပည့်တွေလည်းပါတဲ့လွင့်မြောက်တဲ့တပည့်တွေလည်းအများကြီးတော့လွင့်မြောက်ပါတယ်နော်အများကြီးလွင့်မြောက်ပါတယ်ဒါအချင်းမျိုးဦးစင်ပြောတဲ့အတိုင်းသာလှုပ်ဆောင်လိုက်မယ်ဆိုလို့ရှိရင်ဒါအချင်းမျိုးစစ်ကူပေးမယ်ပေါ်ကဦးစင်ပြောတဲ့တိုက်လေနေတာပေးမယ်ဆိုလို့ရှိရင်ကြာရှုံးစရာလုံးဝမရှိဘူးအစိုးရကလည်းမဖြစ်နိုင်တဲ့ယာယီခံမတိုက်နဲ့ကိုဘက်ကအင်အား1500ရှိရင်ကိုဘက်က80လောက်ရှိရနောက်ပြန်ဆုတ်လိုက်စုပေါင်းလိုက်ဆိုလို့ရှိရင်ဒါပြုတ်ဝဲစရာလုံးဝမရှိဘူးเนาะနောက်တစ်ခုကလက်နက်ကြီးရှိတယ်အထက်ဆိုတဲ့အမိတ်စကားလုံးကြီးအဲ့လက်နက်ကြီးနဲ့အဲ့နဲ့ရတစ်ချက်မှမပြစ်လိုက်ရဘူးတဲ့ဒီလွတ်မြောက်လာတဲ့တပည့်တွေပြောတဲ့အခါမှာเนาะလွတ်တော်ချင်းရလို့เนาะ
တကယ်စင်မကောင်းဘောရေနော်တခါတည်းလေအထက်ဆိုတဲ့အမေအဲ့မှာဘိုးကြီးတယောက်ဆိုရန်လေးစားစရာကောင်းတယ်အဲ့ဘိုးကြီးလည်းကြာရှုံးသွားတယ်ရန်လေးစားစရာကောင်းတယ်အဲ့ဘိုးကြီးကလူတော့တေးသွားရင်နိုင်မဲ့သေးမလားဘာဖြစ်လို့လဲအဲ့လွှင့်မြောက်တော့တဲ့ကလေးတွေရဲ့အားလုံးရဲ့အတက်ကိုသူကကယ်ပေးရတဲ့အတွက်ကြောင့်ငါညီတို့နောက်ဆုံးကျင်းနေအထက်ပြငါတယောက်ထက်ခံပြစ်မယ်ဒီသူပြစ်တဲ့တနေ့ကြီးကုန်တော့လည်းတနေ့အတူနဲ့ပြစ်တယ်ဂျင်းအားလည်းမလောက်တာပေါ့နော်အဲ့ဒါပြောရလို့ရှိရင်နောက်ကပံပိုးမှုတွေကအတော့မကြလို့လို့ဦးစင်းကတော့တုံးတက်ချင်တယ်ပြနော်နောက်ကပံပိုးမှုတွေအတော့မကြလို့လို့ပဲပေါ့ကိုတော့ဒါလေးကိုတုံးတက်ချင်ပါတယ်ပြနော်အဲ့တော့ဦးစင်းခုတိုင်းမှုအတေလည်းပြောလာရင်တိုင်းမှုကတော့ပရိဓမာပဲပြနော်ဦးစင်းတို့လည်းပုံပွင့်လေးလေးပြောလို့ရှိရင်တော့ပရိကိုအမြဲစိတ်ပါတယ်ခုံတော်ကိုအမြဲပွားပါတယ်ပြတော်ကိုအမြဲပူပါတယ်ဒါနဲ့ပရိကပရိစိတ်ချိန်ကိုဦးစင်းတို့ကကန့်တက်မှုအချိန်နဲ့ပေးထားလိုက်ပါတယ်ပြနော်အချိန်တိုင်းတော့လက်ထက်ပရိကြီးတော့ခိုင်မထားနိုင်ဘူးတနက်ကနေဆိုရင်နည်းနည်းရရပရိမဟုတ်ဘူးနော်သာတင်းလိုက်တဲ့ရေးမျိုးကဆရာတော်ဖျားကြီးကိုလည်းသူ့လည်းပင်ကပတိကိုချစ်ပြီးမှတက်တော့90ကျော်ဆရာတော်ဖျားကြီးကရင်ဖုန်းကြီးဆရာတော်ဖျားကြီးလီလောက်ကုန်ဓမ္မလေးကုန်ပညာဝင်နဲ့ပြည့်စုံတဲ့ဆရာတော်ပဲဒီပတိကိုကျွန်တော်ကြိုးလိုက်မယ်နော်ဒါပြီးတော့အစွမ်းတော့ပြလိုက်ပြီဘာလဲဆိုတော့လှုပ်တင်လှုပ်လိုက်တဲ့အရာကိုပြလိုက်ပြီဝန်တာပါတယ်အစာကောင်းမှအနှောင့်တေကြမှာဟုတ်ကြနော်အစာကောင်းမှအနှောင့်တေကြမှာဟုတ်အဲ့တော့ပြောချင်တာကပြည်သူစစ်တီကိုနှွေးထွေးမှုပေးပါပြည်သူစစ်တီကိုအားပေးစကားပြောပါပြည်သူစစ်တီကိုစိတ်ဓာတ်ပိုင်းကြောင်မလှုပ်ကြပါနဲ့ဒါပြောချင်တယ်เนาะအဲ့တော့မျိုးတွေမှာအုတ်ချုပ်နေတဲ့ဘယ်ဟာတွေနဲ့အပတ်စင်ဘယ်တိုင်းမှုဘယ်သူကြီးနဲ့အပတ်စင်ဆိုရဲဒကာကြီးတွေလည်းခင်ဗျာဒီချိန်မှာပြည်သူစစ်တီကိုထိုးနှက်ချက်တွေမပေးကြပါနဲ့เนาะပြည်သူစစ်တီကိုခင်ဗျားတို့เนาะဒီချိန်မှာအပြစ်စကားတွေပြောကြပါပြည်သူစစ်တီကလာကသားတွေမဟုတ်ဘူးနိုင်ငံတော်ကထောက်ပံ့ထားတဲ့အရာတွေမဟုတ်ဘူးဒီပြည်သူစစ်တိုင်းတော့မလူစစ်မှုထမ်းဥပဒေနဲ့ခင်ဗျားတို့ဒီစုစားတဲ့ဓမ္မနဲ့တင်နှက်တဲ့မတူသေးဘူးစစ်မှုထမ်းဥပဒေကလာကရတဲ့ယူရတဲ့ပြည်သူစစ်တော့ပြည်သူစစ်မှန်တဲ့နော်ပြည်သူစစ်မှန်တယ်သူကိုယ်တိုင်နော်အဲ့တော့ပြည်သူစစ်ကိုစူဆောင်းခဲ့တဲ့တရားကြီးတွေကိုလည်းခင်ဗျားတို့ဟုတ်လားအတိအမှန်ပြုပေးရမယ်ဒီချိန်မှာအတိအမှန်ပြုပေးရမယ်ခင်ဗျားတို့ဝိုင်းပြီးမလိုက်မလည်းဟိုမလောက်ကြနဲ့နော်ပြောချင်တာကခုမန္တလေးမှာဆိုလည်းပြည်သူစစ်အင်အားမကောင်းဘူးလားကောင်းတယ်ဒါနဲ့တစ်ခါလေလေခင်ဗျားတို့စစ်ကူလောင်းတဲ့အခါမှာရေနာမာတော့ကလည်းစစ်ကူတောင်းတယ်ခင်ဗျားတို့ထိရောက်ဆိုစစ်ကူမပေးနိုင်ဘူးမလုံနိုင်ဘူးပြောရလို့ရှိရင်ဒါတွေကဗျူဟာမှုတွေအသုံးမကျဘူးအဲ့ရင်းနေတာလိုစခန်းမျိုးမှာပြည်ဥလွင်ပုံစံမျိုးဖြစ်ကြည့်လိုက်ပြည်ဥလွင်ရဲ့ viewer မျိုးပုံစံမျိုးဖြစ်ကြည့်လိုက်ပေါ့ကိုတော့အာမခံတယ်ရင်းနေတာစခန်းလုံးဝမကြစေရတကယ်လို့ရင်းနေတာစခန်းကြရင်တော့မှလိုအပ်တာနဲ့အလက်ဆုံးရှုံးမှုဖြစ်စေရတကယ်လို့ဆုံးရှုံးမှုဖြစ်ရင်သူ့ဘက်ကိုယ့်ဘက်တော့ဟိုဘက်ကဆုံးရှုံးမှုများလိုက်ဘာလို့လဲသူကဆုံးဖြတ်ချက်ကောင်းတယ်ဆုံးဖြတ်ချက်လုံနိုင်တတ်သိရှိချင်းလင်းရဲ့တွေ့ကြုံလည်းရှိတယ်ချင်းလင်းရဲ့မှာတိတိယောက်ယောက်နေခဲ့ရန်သူကိုဘယ်လိုရန်သူကိုဘယ်လိုပြုတ်ရန်သူဘယ်လိုပြုတ်ဝင်ရမလားသူပုံတိတယ်ဆုံးဖြတ်ချက်ကောင်းတယ်ထောက်လာမရှိသလောက်အဲ့ဒါကြောင့်စိတ်မကောင်းဘူးအဲ့တော့တိုင်းမူတိုင်းခုနော်ပြည်သူစစ်တီကိုခင်ဗျားတို့အားပေးစကားပြောပါပြည်သူစစ်တီကိုနှစ်တိတ်စကားတွေပြောပြပါပြည်သူစစ်တီကိုခေါ်ပြီးမှတွေ့ပါခေါင်းဆောင်တွေကိုနော်သူတို့စီမှာလည်းခင်ဗျားတို့မအပေကန်ပြည်သူစစ်တီခင်ဗျားတို့မမြင်တဲ့အကြံဉာဏ်တွေရှိတယ်အလုံးကတကိုးရှင်နေမဟုတ်ဘူးစัจ java တွေမင်းနေမဟုတ်ဘူးအဲ့လိုလားပြည်သူစစ်တွေကိုအတက်တရောနဲ့အားပေးမယ်အကုန်လုံးရင်ယူကျင်နဲ့လုပ်မယ်ဆိုလို့ရှိရင်မရရာလိုရင်ရာလိုနေရာမျိုးဒါထည့်ပြောစရာမလိုဘူးဘာလို့လိုရတယ်လဲခေါ်ပြောလိုအပ်ချက်တွေကိုပြောလိုအပ်ချက်တွေကိုတင်ပြတကယ်လိုအပ်ချက်တွေဖြစ်နိုင်တဲ့အရာတွေတင်ပြဖြစ်နိုင်တဲ့အရာကိုလုပ်ပေးလိုက်သူတို့လိုချင်တာအဲ့ဒါသူတို့လိုချင်တာကငွေတွေမဟုတ်ဘူးပြည်သူစစ်တွေငွေလဲရမဟုတ်ရာထူးလဲရမှာမဟုတ်ဘူးဝရဒိတိလည်းရမှာမဟုတ်တိကျတာပေါ့လူရဝယ်လည်းရမှာမဟုတ်ဒါပဲနဲ့လူကြီးတွေရဲ့အတိအမှတ်ပြုတော့သူတို့တွေလိုချင်တယ်ဘာအတိအမှတ်ပြုရလဲသူတို့တွေရဲ့လုံဆောင်ချက်တွေကိုသူတို့တွေရဲ့လောဟာလေးတွေကိုအတိအမှတ်ပြုဖို့အတွက်တခါတည်းသူတို့မှားသွားတဲ့အရာလေးတွေဝိုင်းမဖြစ်ကြနဲ့တခါတလေတနက်တွေသူတို့တင်းခဲ့ရတယ်ရက်ဝင်းနဲ့သူတို့တွေပြေးလာခဲ့တာရှိတယ်တနက်တွေဘယ်နေရာမှာဘယ်နေရာမှာတင်းခဲ့တာဆိုတာလည်းသိရတယ်ခင်ဗျားတို့သူတို့တွားရှူလေယူရလေယူလို့ရတယ်တစ်စခန်းလုံးတစ်ခုလုံးတော့တင်းခံရလေစခန်းကြီးတစ်ခုလုံးတော့မှခင်ဗျလောက်ကင်လိုနေရာဘုံမှာတော့မှဟိုဘက်တွေမှာတချို့နေရာတွေဒါအများကြီးလက်နဲ့အပြည့်စုံတော့မှအတိတ်ခံခဲ့ရတယ်ဒီတနေ့တနေ့လေးဖွက်ခဲ့တာဘာဖြစ်မှန်းအဓိကလူအတိတ်ရှင်မှုအရေးကြီးတယ်တနေ့ဖွက်လူအတိတ်ရှင်တာဆိုလဲစစ်ကူပြီးလို့လာမဟုတ်ဘူးဖွက်လို့ယုံလာတဲ့အေးသေးတယ်ဒါတွေကိုတိုင်းမှုတွေမတည်ဘူးမတည်ဘူးဆိုတော့တင်းမမတည်ပြတာအဘအောက်အောက်အဆေးပြလားအဘရေခဲပါဘာရေခဲလဲဟုတ်ကဲ့နေပြီလားကောင်းသေးပြီလားရေခဲဆိုတော့ဟုတ်လားတတိရှိရှိတင်ပြပါမလောက်ထားလောက်ထားတိုင်းမှုအလုပ်တတိရှိရှိဆုံးဖြတ်ပါ
လုံးစရာရှိအောင်တတ်တည်ရှိရှိလုပ်ပါဦးစင်းတော့စစ်သားဆိုရင်နိုင်ငံရေးမှစစ်သားမလိုချင်ဘူးစစ်တိုက်တဲ့စစ်သားပဲလိုချင်တယ်နိုင်ငံရေးလို့ရှိရင်ယူနီဖောင်းချွတ်သွားနိုင်ငံရေးပုံစံလုပ်ပလိုက်စစ်သားကစစ်သားကိုဆုံးဖြတ်ဖို့ပဲယူကြည့်တယ်ဦးစင်းတော့အဲ့တော့ပြည်ဦးလွတ်တက်နေမှုလို့ရမ်းကြိုက်တယ်သူတပဲပြောတာတော့ချောတက်ကဟောအခုအလုပ်ကိုလုပ်ကြပါခင်ဗျားတို့ကတခါလေဖျက်ရည်ကြီးတွေနေကြကတော်လေးလဲဟုတ်လားအများတို့ကတခါလေလင်းရင်းစီဖုံးလန့်စဲနေရအခုလင်းရစစ်တိုက်နေရမှမတိဘာမှမတိအာကျမလင်းရဘယ်သူနဲ့ဘယ်နေအောင်နဲ့ဘယ်နေရာမှာတော့ဝင်ကြနေရခင်ဗျားတို့ကတရင်ပေးတယ်လို့ဖြစ်နေတာကတော်တွေလဲကတော်တွေလဲနော်အခုအလုပ်ကိုလုပ်ကြပါခင်ဗျားတို့ကတခါလေဟောသူ့လင်းနေရရှေ့ထဲမှာကြမကြမသိဘူးလေနော်အဲ့တော့လမ်းမရတာဗောဟုတ်ဘူးရေဖျက်ကြီးကြီးကြာနေမယ်ခင်ဗျားတို့ပုံစံနေရသူတို့ကကုန်သိတယ်နော်အဲ့တော့ဘုံမူကတော်တွေရောဘူကြီးကတော်တွေရောအခုကတော်တွေရောအဲ့ကတော်တွေပူဆိုးတယ်ဒီစိတ်ကတော့ကျုပ်ကလည်းကတော်တွေကြိုက်မဲ့စကားမဟုတ်ဘူးနော်ကြိုက်မဲ့စကားမဟုတ်ခင်ဗျားတို့ကဖုံးတနေ့ကိုလင်ရဟိုမှာရှိမှဘာလို့နေတိုက်နေရလားမသိခင်ဗျားတို့ကဖုံးကတကွမ်းကွမ်းတခါလေးဖုံးကလည်းဟိုကတကွမ်းကအတန်ကြအဲ့ကြာနေအောင်ပြည့်ဒါမျိုးတွေဖြစ်နေရအာမအရေးကြီးတဲ့ချိန်ကျအာကုန်နေပြီအဲ့ဟိုကတက်နေဦးပြောရမယ်ဘူဝါကိုဆက်ရမယ်ချင်းဖုံးကကုန်နေပြီခင်ဗျားတို့ကတော်တွေနဲ့ဖုံးပြောရတယ်လေနော်ရက်ကြီးအရေးကန်းကြခင်ဗျားတို့ဖုံးကမရှိဘူးအကရော်ရီတီကိုဒါလည်းပြောချင်တယ်နော်ကရော်ရီတီကိုပြောချင်တယ်တို့တို့အမှန်တိုင်းပြောတာဒါပြည်ဦးလွန်တက်နေမှုတို့တက်နေမှုတို့ဒီဝမှုတို့ကြိုက်တယ်တို့မရေယာဒီဝမှုလှုပ်ဆောင်ချက်တွေရညံ့နေညံ့နေဒါကုတ်တကားရင်းနေညံ့နေနော်ညံ့နေညံ့နေလှုပ်ဆောင်ချက်တွေပြည်သူအားပေးရမယ့်အားတွေပြည်သူစစ်တီလုံးမတည်တည်မဲနဲ့ပြည်သူစစ်တီတေဝါတွေရှိတယ်စစ်ကူမရောက်နိုင်လို့တည်သွားတာတွေရှိတယ်လက်နဲ့ကြီးမပြစ်ကူလို့တည်သွားတာတွေရှိတယ်နော်မတည်တည်မဲ့တရားတွေတည်ရင်းလို့တည်တာပောက်ကူတော်တော်လုံးဝမနှမျိုးဘူးတိုင်းပြည်အတွက်စစ်တိုက်တာကိုပဲကိုပဲလက်တည်မှာပဲပန်းနေနဲ့ပေါက်နေမှာမဟုတ်ခဲနေနဲ့ပြည့်နေမှာမဟုတ်ဘူးเนาะတည်မှာပဲကဲเนาะဘောမရီကြည်ကခန်းဒီလောက်ပါမယ်เนาะအဲ့တော့အားလုံးမြင်တဲ့အတိုင်းပဲဟိုမှာပတ်စံ996ကျက်လောက်လေးဖြတ်ခါတော့မှာဆွဆွခုမတက်ဖြစ်နေတာပေါ့เนาะတိုင်းပြည်ကဘန်နံငွေတွေအားလုံးပေါ့เนาะအခုဆိုရင်ဘန်တဲ့ငွေတွေတောင်ကုငွေနဲ့ကတော့ထုတ်လို့မရတဲ့အခြေအနေမှာသူတို့ဘောမနေသေးတယ်အံ့ဩစရာကောင်းပါတယ်เนาะသူပေါက်ကူတော့ဆိုလဲကြည့်ပါအောင်သူတို့ရဲ့ပြည်သူစစ်ကဒီလောက်ထိပေါ့เนาะသူတို့ဂရုမစိုက်တဲ့ဟာလှည့်မကြည့်တဲ့ဟာတော့မှာအတင်းလက်ကြည့်ဖို့တောင်းခံနေရတာပါเนาะတနာစရာကောင်းပါတယ်เนาะโอเคပုံမှန်လေးပြီးတော့ဒီလောက်ပါမယ်เนาะနောက်ထပ်ဗီဒီယိုတစ်ခုနဲ့ကျွန်တော်ပြန်တွေ့ကြမယ်เนาะ